အဲ့တင်ဘာကြောင့်ဆူတောင်းရမလဲဆူတောင်းရင်ဘာတွေဖြစ်လာမလဲနံပါတ်1တစ်ချက်ဆူတောင်းခြင်းကသင်ရဲ့ prophecy ကိုပြည့်စုံစေတယ်ဆူတောင်းခြင်းကသင်ရဲ့ destiny ကိုကွယ်ကာပေးတယ်သင် destiny ကိုစောင့်ရှောက်တာလိုချင်ရင်ဆူတောင်းခြင်းနဲ့စောင့်ရှောက်ရမယ်ဘုရားသခင်က prophecy စေလွတ်တိုင်းမှာအဲ့ဒါဘာဖြစ်လဲဆိုတော့မရဏနိုင်ငံတကားတွေဖွင့်ထွက်လာပြီးတော့စနှောက်ရှက်တဲ့နေ့ပဲသူသင်ဟာ prophecy မသိမချင်းသင်ဟာအနေရမကြီးသေးဘူးသင်ဟောအထင်ကိုမကြီးတာအားမသိလို့အမောင်နိုင်ငံအတွက်ဒုက္ခမပေးမှန်းလည်းသိတယ်ဘုရားသခင်ကျွန်တော်တို့ပေးတဲ့ power နဲ့ဆိုနဲ့ညှိနှိုင်းတဲ့ power မဟုတ်ညှိနှိုင်းရင် power ပေးတာမဟုတ်မောင်းထုတ်တဲ့ power ပေးတာအာမင်ပေရှင်းပြစ်နိုင်တဲ့ power အဲ့တော့သင်ဟာရုပ်တရက် prophecy ရောက်လာရင်သင်ရဲ့ဉာဏ်ပွင့်သွားပြီသင်ဟာဘုရားသခင်ရဲ့ divine destiny သင်ရဲ့အခုလမ်းကြောင်းကသင်လမ်းကြောင်းဒီလိုသွားတော့မှာလူစီဘာနှောက်ကိုမရှက်တာလွဲနေမှန်းသိလို့အမတင်ရယုတ်တည်းရ divine wisdom ရောက်လာတဲ့အချိန်မှာသင်ဒီဘက် destiny ကိုရွှေ့သွားတယ်။ရွှေ့ရတဲ့လူစီပါဟေးအတူအတဖွဲ့လုံးချင်းညာပြီ။သွားတော့ဒီတယောက်လှုပ်တော့မှာဧဝံဂေလိတရားဟောတော့မှာ။ဒါကြောင့်ကျမ်းစာထဲမှာဂါဒရပြည်မှာရှိတဲ့လူကနတ်ဆိုး6000ရှိတယ်။ဘာဖြစ်လို့6000လောက်သုံးတာလဲ။ဒီတယောက်ရဲ့အနာဂတ်ကိုသိလို့။အဲ့တော့အခုဒီမှာဂါဒရပြည်မှာဂတ်အမျိုးသားနှိမ့်ဆက်ခံရပြီ။ဘာတူလဲစစ်သူရဲ့ဘာလဲစစ်သူရဲ့အခေါ်ပေါ့။လေကောင်လို့ခေါ်တယ်။ဒါကြောင့်လေကောင်နဲ့ကသူ့ကိုချီထားတာ။အမေအစုံးမှသူအောင်လိမ့်မယ်။အဲ့တော့ဘာဖြစ်လို့သူ့ကိုနတ်ဆိုး6000သုံးလဲဆိုတော့ prophecy ကြောင့်။အစုံးမှသူကအောင်မှာ he is overcomer ။အဲ့တော့ဒီ overcomer ကိုချူတားထားတာ။ဒါမဲ့ယုတ်တည်းရေရှုက deliverance လုပ်ပလိုက်တဲ့အချိန်မှာဒီလူကဘေးသွားလို့ဆိုဒေကပေါ်လီတပီလုံးမြို့ဆယ်မြို့ရှိတယ်။တပီလုံးကိုနိုးထမှုသွားလို့တာ။ဒါဆိုဒီလူကိုနတ်ဆိုး6000ပေးရတာသူ့ရဲ့ destiny ကြောင့်။အသင်ရဲ့ destiny ကအရန်ကောင်းမှန်တည်သွားပြီ။သင်ပွင့်ထွက်သွားပြီ။သင်အကြီးမြတ်တဲ့လူသားမှန်တည်တဲ့ခါမှာတေးကြတာတကွာ spiritual welfare ရောက်လာပြီ။ဝိညာဉ်တိုက်ပွဲရောက်လာပြီ။အဲ့တော့နတ်ဆိုးတွေအားလုံးကသင်ကိုရနိုင်ရနိုင်တဲ့လောက်ကိုပိတ်ဆို့တော့တာ။အတကုံတားတော့တာ။ကပ္ပမအတိုက်ခိုက်ခံရဆုံးက prophet ။ဘာဖြစ်လို့လဲ prophet က destiny revealer ။ prophet က destiny unlocker ။အဲ့တော့ဒီ prophecy ကချက်ဖို့ကောင်းတယ်။ယေရမိပရောဖက်ပြလိုက်တာဟိုမှာနေဘုတ်ကနေစာထလာတယ်။ယေရမိပရောဖက်စီယာဘာဘူးလုံအင်ပါယာတက်လာစေတယ်။ယေရမိပရောဖက်စီယာဣသရေလနိုင်ငံပြတ်သုံးသွားစေတယ်။ပရောဖက်စီတခွန်။ပရောဖက်ကချိန်ပြစ်နိုင်တဲ့အားလုံးကိုသူတို့ကအဝေဖန်ခံရဆိုအတိုက်ခိုက်ခံဘာကြောင့်လဲ။ပရောဖက်ကသူ့ရဲ့နေထိုင်မှုကြောင့်အတိုက်ခိုက်ခံရမှာမဟုတ်ဘူး။သူ့ရဲ့ spirit ကလူစီဖာလုံးဝမကြိုက်။သူ့ရဲ့ wisdom ကလူစီဖာမကြိုက်ဘူး။ဒီလူအကုန်သိနေ။ဒီလူကအကုန်ဖွင့်ပြတော့မှာလူတွေရဲ့ destiny လူတွေရဲ့အနာဂတ်ဘာတွေဖြစ်ပြန်မလဲနိုင်ငံတွေရဲ့ destiny ဘာတွေဖြစ်ပြန်မလဲ prophet ယေရမိကိုဘာပြောလဲယေရမိမင်းဟောငါနှုတ်ပယ်ဖြိုချရတော့ခွင့်နဲ့စိုက်ပျိုးတိဆောက်ရတော့ခွင့်အဲ့ဒါတစ်ပင်စိုက်တာကိုပြောတာမဟုတ်တိုင်းနိုင်ငံများရဲ့အပေါ်မှာငါခန့်တယ်နိုင်ငံတစ်နိုင်ငံကိုဖြိုချလိုက်လို့ရနိုင်ငံတစ်နိုင်ငံကိုပေါ်ထွက်အောင်လုပ်နိုင်တယ်အဲ့ဒါ prophet ဖိတ်တယ် hallelujah amen တင်ယူပိုင်ုံဘလာရောက်တယ်ရတဲ့အတင်း prophet ဖြစ်စီတာမဟုတ်ယေရမိ prophet ဖြစ်တာဘာယူပိုင်ုံရလဲဘာဒန်ဂိုင်းုံမြင်နေတဲ့သူလည်းတစ်ကိုင်းမြင်တာ prophet ဖြစ်နေဒါနဲ့ဘုရားသခင်ပြောတယ်ယေရမိဘာမြင်လဲကျွန်တော်စူပွတ်နေတဲ့ဒေအိုးကိုတွေ့တယ်တင်ဒေအိုးတွေ့ရင်ဘာအနက်ပြန်မလဲဒါမဲ့ယေရမိကဒေအိုးတွေ့ပြီးစူပွတ်နေရတွေ့ခါမှာဘုရားသခင်ကပြောတယ်ဘေဘက်ကိုမျက်နှာမူလားလဲမြောက်ဘက်ခြမ်းကိုမျက်နှာမူလားလဲဘုရားသခင်ကပြောတယ်မြောက်မျက်နှာဘက်ကနေငါဣသရေလနိုင်ငံကိုရန်သူလွှတ်လိုက်တဲ့အိုးပဲတွေ့တာ prophecy ကနိုင်ငံအစင်းရှိတယ်။ဒဲအိုးတစ်လုံးနဲ့တနိုင်ငံလုံးပြာကြတာ။ prophet ဒဲအိုးပဲတွေ့တာ။သင်အနာဂတ်နဲ့ပတ်သက်ပြီးစသတိတာနဲ့နတ်ဆိုးစာနှောက်ရပြီ။ဒါကြောင့်မလို့ကောင်းငင်ကနေပြီးဘာချင်းညာလဲ။ဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားပေဒီအဲ့ဒါမပြောခင်တော့လူစီဘာစိတ်ဝင်စားအောင်။အဲ့ဒါလဲပြောလဲပြောစာဒန်ကိုယ်တိုင်ယေရှုနောက်ကိုလိုက်လာ။ဘာဖြစ်လို့လဲ။ဟိုနေ့က prophecy ကြားလိုက်လို့။ဘာလို့ပြီးလဲ။ဆူတောင်းဖို့လို့သွားပြီ။prophecy ကိုပြည့်စုံဖို့အတွက်စောင့်ရှောက်ဖို့အတွက်ဆူတောင်းတဲ့ပိတ်တိတ်လိုလာပြီအာမင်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  hallelujah hallelujah ဒါကြောင့်မလို့ယေရှုလက်သမားလုံးနေတာအကောင်လက်သမားလုံးနေတာအကောင်ဗတ္တိဇံခံတဲ့ service ရှိတဲ့ကြားလို့လက်သမားလုံးနေတာအကောင်ဗတ္တိဇံ service ကြားလို့ဗတ္တိဇံသွားခံလိုက်တာကောင်းကင်ကအတန်ဖြစ်တယ်ဘာပြောလဲဤသူကငါနှစ်သက်မြတ်လို့ရငါကြီးချစ်တာယေရှုသိတယ်ဆူသွားတောင်းမှရတော့မဖြစ်တော့အာမင်ဘာလို့ဟိုကမျက်နှာသာအကြီးကျယ်ပေးနေပြီယေရှုကချစ်တာပဲပြောတာတောင်ရက်40အစားချောင်းလဲဘာလို့ prophecy ဘာလို့မဖြစ်လာလဲ prophecy ကြာမှာဗောတချို့ဆိုသေးတာဒီဘက် prophecy မပြည့်စုံပါ
ဘာဖြစ်လို့ကြာတာလဲတခါမှမှ spiritual warfare မလုပ်တာဒါကြောင့် prophecy ပြည့်စုံဖို့နဲ့တင့်ရဲ့ destiny ကိုရောက်ဖို့အတွက်အရေးကြီးတဲ့ transportation က prayer ဖြစ်တယ်အာမင်တင့်ရဲ့ destiny ကိုခေါ်သွားမှ prayer ဖြစ်တယ်တင့်ရဲ့ prophecy နဲ့ပဲတော့ခေါ်သွားမှ prayer ဖြစ်တယ်ကြောက်စွတ်တောင်းပါတင့်ရဲ့အခြားရှင်နဲ့လိုက်လို့မရဘူး prayer နဲ့သွားမှရတယ် destiny ကိုရောက်ဖို့အတွက် prayer တခုတည်းရမယ်ခေါ်ပါပေးနိုင်တယ်